ဟယ်လိုမင်္ဂလာညချမ်းပါနော်ကျမရဲ့အဖြစ်ဆိုးတဲ့ဘဝကနေဘလို့ကန်ကျမမျိုးချောင်းတောက်ပြောင်နေလို့တော့ပြောလို့မရဘူးပေါ့နော်အစဉ်ပြေလာပြီးကျမ်းမာပျော်ရွှင်စေတယ်ဆိုရင်တော့မမှားဘူးကျမရဲ့ဖြစ်စဉ်ကိုမပြောခင်မှာတေးကြတာတခုကလူတိုင်းလူတိုင်းမှာမတူတဲ့အပူတွေရှိတတ်တယ်အပူကင်းတဲ့လူသားဆိုတာဒီလောကမှာမရှိဘူးဖုံးကွယ်ပြီးပျော်ဟန်ဆောင်နေရပဲကွာလေကျမလည်းပူခဲ့တယ်ဒုက္ခအကြီးကြီးရောက်တော်ရုံတန်ရုံမိမတယောက်တောင်းခံနိုင်တဲ့အင်အားမရှိတော့အောင်လို့ဆိုတယ်။ရုပ်ရှင်ဇက်လန်းနေတဲ့ကအစိုးဆုံးဇက်လန်းထက်ကိုပို့ဆိုးတယ်။ဒါကြောင့်ကျမလောက်ဆိုးတဲ့ဖြစ်စဉ်မျိုးကိုဘသူမှဒီဘဝမှာတော့မကြုံနိုင်ဘူးလို့ထင်တာပဲ။အဲ့ဒါကြောင့်နော်တော်ရုံတန်ရုံဒုက္ခရောက်လာခဲ့ရအောင်ဖြတ်တန်းပါ။အဲ့ဒါတွေအားလုံးကလေကျမဒုက္ခနဲ့ဆိုင်ဘာဒုက္ခမှမဟုတ်ဘူး။ဝိရိယရှိတဲ့လူတိုင်းဒုက္ခမတိမြဲဘူး။လူတိုင်းလူတိုင်းမှာဒုက္ခတောကဆိုတာရှိအဲ့ဓာရီအားလုံးကိုဖြတ်ကျော်ရမှာနော်ရက်ချင်လို့မရအောင်အဲ့လိုဖြတ်ကျော်တဲ့အခါမှာကျမလိုလူလောကကြီးတဲ့လူတွေဟာမျက်နှဖုံးဆွတ်ထားတဲ့လူသားဘလောက်ထိယွန်စရာကောင်းလဲဆိုတာပိုသိလာမယ်ဘဝကိုဘလို့ဖြတ်တန်းရမလဲဆိုတာအဲ့ဒီဒုက္ခနဲ့တောကပဲကျမတို့သင်ပေးသွားမှာကျမရဲ့ဒုက္ခဘာဒုက္ခကြီးလဲအကြောင်းကြောင့်နိုင်ငံရေးအမှုနဲ့အချုပ်ခန်းထဲကိုရောက်သွားတဲ့ပေါ့အတန်လုံယောဂါရနေတဲ့ကျမအချုပ်ခန်းထဲကိုရောက်သွားတဲ့အခါဘလို့မှမနေနိုင်ဆူဆိုက်လုပ်မိပါတယ်ဆေးရုံရောက်သွားတယ်မသိဘူးခုပေးစရာရှိတာခုပေးပြီးတော့ကျမကိုအချုပ်ခန်းလေးကိုပြန်ပို့ပါတယ်ကျမရဲ့ဒီဖြစ်စဉ်ကိုပြန်ပြောဖို့ဒီစိတ်ကိုတော်တော်ပြင်ဆင်ယူရပါတယ်ဖြစ်နိုင်မပြောချင်ဒါပေမဲ့လည်းအားလုံးကိုဆောင်ရံရှောင်ရံပြောပြတဲ့တယ်လို့ယူဆလို့ကျမပြောပြဖို့ဆုံးဖြတ်လိုက်တာပါမရက်ရှိပါဘူးကျမဒီအားကြီးကိုတောက်အားကြီးကကြောက်ကြက်ဖြစ်နေတဲ့စိတ်ဒုက္ခမန္တမြကိုချက်ချင်းတည်ငြိမ်စေတယ်။ဒီသားစုဝင်ထဲမှာစိတ်ယောဂါဖြစ်လောက်အောင်ခံစားနေရတဲ့လူရှိရင်မမေ့နဲ့တောက်ပါနော်။စမ်းကြည့်နော်တကယ်ကိုတည်လာမယ်။လီတာဝက်ကိုဒီလိုတထုပ်ပဲ။ခမင်းစားပြီးရင်လည်းတောက်လို့ရတယ်၊ဆေးတောက်ရင်လည်းတောက်လို့ရတယ်၊ရေအဖြစ်တောက်ပြီးပါ။တရက်ကိုတထုပ်ထက်ပိုမတောက်ရဘူးရှင်။ကျမဘာကြောင့်ဆူဆိုက်လုပ်တယ်။မခံစားနိုင်ဘူးလေ။အရင်အတုကိုတောင်းမိပြီးနှလုံးဖုဘောဖြစ်သွားတဲ့ကျမရဲ့အမျိုးသားကျမအချုပ်ခန်းထဲမှာဆူဆိုက်လုပ်တဲ့အဲ့ကိစ္စကြောင့်အပြင်မှာနေတဲ့ကျမအမျိုးသားကပိုခံစားရလို့ပေါ့နော်သူ့ကိုအမြန်သေဖို့တောင်းအားပေးလိုက်တယ်လို့ဖြစ်သွားတယ်ဆူဆိုက်လုပ်တဲ့ဆေးရုံတက်တဲ့ဆေးရုံကနေပြန်လာပြီးအချုပ်ထဲကိုတပတ်ပဲရှိသေးတယ်အဲ့ဒီနေ့ကကျမအချုပ်ကြတာနလနဲ့28ရက်ပြည့်တဲ့နေ့ပေါ့သူဆုံးသွားပါပြီကျမသားကြီး9နှစ်ကျမသားငယ်9နှစ်ကျော်အမျိုးသားဆုံးလို့ခံစားရတာရဲ့တားလေးနဲ့ရောက်ကိုစိတ်မချရာရဲ့ဆိုင်ကိစ္စငွေကိစ္စတွေအားလုံးပေါ့အယူတစ်ပိုင်းမှာပူလောင်တာတော့နိုင်သူမနေအချုပ်ခန်းထဲကလူတွေကောင်းလို့ကျမအသက်ရှင်ခွင့်ရတယ်လို့ပြောရင်မလုံးဝမမားကျမရဲ့ဒုက္ခကအသက်ကြီးနေတဲ့အဖေနဲ့အရွယ်မြောက်သေးတဲ့တားနှစ်ယောက်ကိုစောင့်ရှောက်ရအောင်မယ်ဆိုတဲ့အဲ့ဝတ္တရားလူကတော့ရှင်နေတယ်စိတ်သေးသွားပြီဆိုတဲ့အဲ့တရားကိုကျမရလိုက်တယ်တဏှာမှန်တယ်မြဘာတဏှာမှကျမရှိမှာမရှိတော့ကျမကန်ဆိုးနေတယ်ခန္ဓာပြက်တော့မယ်ဘလို့မှမတောက်ခံနိုင်တော့တဲ့အဆင့်ကိုရောက်သွားတယ်ဒါပေမဲ့ကျမလေးမိဘအပေါ်မှာပေါ့နော်အရှင်ဖျားကဲ့သို့ထားခဲ့တဲ့ဒီဥဒ္ဒကံကြောင့်ကျမတော်တတ်ထားလူငိမ့်ချမ်းတာပဲရပြီးတော့အသက်ရှင်ခွင့်ရပါတယ်အရေးမရှိတော့တဲ့ကျမအပြင်ထွက်လာပြီးတော့တားလေးနှစ်ယောက်နဲ့ပြန်ဆုံတဲ့အခါမှာလောကကြီးမှာကျမဒီအချမ်းသာဆုံးချိန်မှတ်တယ်ဖေးသိအမေထောင်ကျဆိုတဲ့အဖြစ်ဆိုးကိုကြုံလိုက်တဲ့ကျမရဲ့သားလေးနှစ်ယောက်အရွယ်မရောက်သေးတဲ့သူတို့နှစ်ယောက်ရဲ့ခံစားချက်နဲ့ညစ်ရေကိုကျမမပြောပြတော့ပါဘူးကွာကျမမခံစားနိုင်ဘူးဘယ်နေရတာတည်းစာရင်အတူတူနေရတဲ့အဲ့ဒီဂျင်းနဲ့အဲ့ဒီတန်ဖိုးကြောင့်ကျမသားလေးနှစ်ယောက်နဲ့အဖေကိုဘာပဲလှုပ်ရှားလှုပ်ရှားရကျမလှုပ်ကြွေးမယ်ဆိုတဲ့တန်နေတာကိုကျမချလိုက်တယ်အဖေကဆုံးအမေကအချုပ်ကြထောင်ကြလို့အရှက်ရသွားစေတဲ့တားလေးနှစ်ယောက်ကိုကျမအဖတ်ပြန်ဆယ်ပေးမယ်ပေါ့ကျမမမားဘူးဆိုတာကိုအချိန်နဲ့တခွန်းချင်းတဖြည်းဖြည်းပြောပြသွားမယ်ပေါ့နော်ကလေးတွေဆိုတော့အဲ့အချိန်မှာဘာအမှုကဘာလဲနိုင်ငံရေးအမှုဆိုတာဘာလဲဆိုတာမသိဘူးလေအဲ့လိုအခက်ခဲဆုံးကိုကြုံပြီးဒုက္ခရောက်နေတဲ့အခါမှာလောကကြီးရဲ့လူတွေရဲ့အကြောင်းကိုသိလိုက်ရတယ်ကျမရဲ့မိတ်ဆွေတော်တော်များများနော်အကုန်လုံးတော့မဆိုးလို့ပါနင့်ကိုကြောက်ပြီးတော့ရှောင်ပြီးကုညီရမှာဆိုလို့ပတ်စံလာချင်းမှာဆိုလို့ငါမရှိဘူးပြောလိုက်ငါမရှိဘူးပြောလိုက်ဆိုပြီးတော့ကျမရဲ့ဖုန်းကိုချသွားတာပုံးနေကြတယ်အများကြီးနော်နောက်ထပ်တချို့ကချုပ်ထဲထောင်ထဲကိုရောက်ပူးသွားတဲ့လူဆိုပြီးတော့ယူစရာကောင်းတဲ့လူသားအဖြစ်လို့တတ်မှတ်တဲ့လူတစုကရှိဒုက္ခနဲ့တောကတွေကြုံနေရတဲ့လူတွေကပုံမှန်လူတွေထက်လိုအပ်ချက်ပိုပြင်းထန်အဲ့ဒီလိုအပ်ချက်မတူတဲ့ဇောနဲ့ပေါ့နော်မထူးဆခင်းလာတတ်တယ်။က
လက်တော်အစဉ်ပြင်ပြီးတော့ကွာဆိုပြီးတော့မချစ်တော့လဲအောင်ကနမ်းပြီးတော့မှသူများမရင်ငယ်လုတ်တဲ့လူအားလောက်ပြည်ရန်စာဖြစ်တဲ့လူအားဖြင့်ဒုက္ခနဲ့တောကနဲ့အခက်ခဲကိုပြေလည်နိုင်စေတဲ့တန်ခိုးရှင်ငွေနောက်ကိုလိုက်သွားကြငွေဟာလူတယောက်ကိုအစင်တန်းတစ်ခုထိအတိုင်းတာမရှိအပေါ်ကိုပို့ဆောင်ပေးနိုင်ဒီငွေကပဲလူတယောက်ကိုပြစ်မှုအများကြီးကိုကျူးလွန်စေပြီးထောင်ချတဲ့အထိဒါမှမဟုတ်လူမဆန်တဲ့အထိကိုဒုက္ခရောက်သွားနိုင်တယ်ဒါကြောင့်စင်ရဲလို့မဖြစ်ဘူးအစင်မပြေလို့လည်းမဖြစ်ဘူးဒါကြောင့်ကျမမစင်ရဲသေးဘူးနော်စီးစိမ်ဥပစာရှိသေးတယ်ကျမနိုင်ငံရေးအမှုနဲ့အချုပ်ထဲထောင်ထဲရောက်သွားတယ်ယောက်ျားဆုံးသွားတယ်ဒုက္ခခဏရောက်သွားတယ်ပေါ့ကြောက်စရာကောင်းလောက်တဲ့မျက်နှာဖုံးတဲ့လူတွေတို့ချင်းချင်းငန်းငန်းဆက်ဆံလာတဲ့အဲ့ဒီခံစားချက်သူတို့ဆောက်ခတ်တယ်ကိုမြင်လိုက်တဲ့အခါကျမဒုက္ခရောက်မှာကိုအယံကြောက်သွားတယ်ဆင်းရဲမှာကိုလည်းအယံကြောက်သွားတယ်လန့်သွားတယ်တုံ့လောက်သွားတယ်ဆင်းရဲမှာကိုကြောက်ကြပါခြေတွေလက်တွေကောင်းတယ်ဘာရောဂါမှမရှိဘူးဆိုငွေကိုမရရတဲ့နည်းနဲ့ရှာငွေရှိမှလူရဝင်တာအဲ့ဒါမှလည်းလူစင်းကိုဝင်တာကျမနော်မန်ရှိတယ်ကျမကိုအမှုဖြစ်ဘူးလို့ထောင်ချဘူးလို့အချုပ်ချဘူးလို့မုတ်ဆိုးမှဖြစ်သွားလို့ဆိုပြီးတော့ကျမကိုရစရာမရှိအောင်ထင်သေးပြီးပြောခဲ့တဲ့ရှင်နေပြီးကြောက်စရာကောင်းတဲ့လူတွေအောက်ကိုရောက်ရတော့မှအပေါ်စီကနေတက်နှင်းကျင်ကြတာဒင်းတို့မှတ်ထားကြကျမစူးစမ်းပြမယ်ဆိုပြီးတော့ဒင်းတို့မိသားစုအဲ့လိုအဖြစ်မျိုးကိုကြုံလာတဲ့အလက်ကျလာခဲ့ရင်ကျမလိုမျိုးအဲ့အချုပ်ခန်းထဲကနေရှင်လျက်ထွက်လာနိုင်ပါစေပေါ့ကွာအဲ့လိုဒုက္ခတော့ကအပေါင်းပါလူတွေရဲ့ခါတီးတဲ့ဆက်ဆံမှုကြောင့်တော်ယုံတန်ယုံလူလည်းခနိုင်မှာမဟုတ်ဘူးကျမမယူဘယ်ရှိမလဲကျမရဲ့စိတ်တက်ခွန်အားဟုတ်အောက်ဆုံးထိရောက်သွားဒီလိုနဲ့ပဲနနစ်ပေါ့နော်ကျမအမျိုးသားကိုလွမ်းတာကောလူမှုရေးစီးပွားရေးအဆအဆရရကြောင့်ကျမစေယောကအထူးကုကိုသွားပြီးပြရပါတယ်စေးလဲတောက်ခဲရပါတယ်စေးတောက်ရင်းနဲ့ကျမရဲ့စိတ်တက်ခွန်အားကိုကျမတစ်ဖြည်းဖြည်းချင်းဒရိဝရိယကပ်ပြီးတော့မြင့်တင်ပါတယ်အဲ့လိုအောက်ချသွားတဲ့စိတ်တက်ခွန်အားကိုကျမဘလို့မြင့်တင်တယ်လဲဆိုရင်ကျမအဖေအသက်80ကျော်ရဲ့မျက်နာနဲ့အရွယ်မရောက်သေးတဲ့သားလေးနှစ်ယောက်ရဲ့မျက်နာကိုကျမမြင်အောင်လိုက်တယ်ကိုကိုကိုချင်းချောက်တယ်မင်းသိရင်မင်းယူရင်သူတို့သုံးယောက်ကိုလူတွေနိုင်စားတော့မယ်ထင်သိမ်းမယ်လိန်လဲလက်စားမယ်ပါးတွေနားတွေရိုက်မယ်နှိတ်ကွမယ်ခိုင်းစားမယ်အပုတ်အသိုးတွေကျွေးမယ်စုပ်စုပ်ပြက်ပြက်ဝတ်စားတွေဝတ်ခိုင်းမယ်ဆိုပြီးကျမကိုကျမကြောက်အောင်ကျမပြန်ချောက်တယ်အားဆိုရင်ကျမကိုကျမယူလို့မရဘူးတေလို့မရဘူးဆိုတဲ့စိတ်ကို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 ပြန်မွေးထုတ်တယ်ကျမအခုပြောပြနေတာလွယ်တယ်နော်တကယ်တကယ်တမ်းဖြတ်တန်းရတာအဲ့ feeling ကခံစားလို့မကောင်းအဲ့နောက်ပိုင်းမှာကြောင်းနေပဲတငယ်ချင်းရဲ့တွေ့ဆုံပွဲပဲဖြစ်ဖြစ်တာရေးနာရေးပဲဖြစ်ဖြစ်ဘာကိုမှကျမမသွားတော့ဘူးဖြစ်လို့လဲဆိုတော့အဲ့ဓာတွေကကျမအတွက်ဘာမှအရေးမကြီးတော့ဘူးဒုက္ခမရောက်လို့တာရှင်တို့ဘာမှမသိရတာဒုက္ခရောက်ကြည့်လိုက်ဖဖဖမပြောကောင်းပြောကောင်းဒုက္ခကိုတော့ဘသူကမှမရောက်စေချင်ပါဘူးရောက်ကြည့်လိုက်ရောက်လာတဲ့အခါမှာလူတွေရဲ့မျက်နှာဖုံးကကွာကျပြီးတော့နင်အားလုံးကိုမြင်ရလိမ့်မယ်ကျမသာအဲ့ဒီလူမှုရေးကိုဟန်ကို့ပြီးတော့ဆက်သွားနေမယ်ဆိုရင်သူတို့ကနင်းရဲ့ဆင်းရဲဒုက္ခတောကကိုကူညီပေးနိုင်တဲ့လူတွေမဟုတ်ဘူးပါဇက်ဖျားလေးနဲ့အော်စိတ်မကောင်းပါဘူးဟဲဟဲနေကောင်းအောင်နေတော့ဟဲကိုချင်းစားတယ်နော်ဟဲတနာလိုက်တာဘလောက်နဲ့ပဲသူတို့ကလည်းသူတို့ရဲ့မိသားစုအရေးပေါ်ပဲဦးစားပေးဆောင်ရွက်သွားမှာဖြစ်တဲ့ထုံးစံဆိုတော့လေကွာကိုကလည်းကို့အရေးကို့ဒုက္ခကိုကို့ရဲ့စိတ်ဒဏ်ရာစိတ်ယောဂါကိုအရင်ကူရမယ်မဟုတ်ဘူးလားဒါတွေတော့တယူးဆိုင်ပြီးဟန်ကို့နေကျမဒုက္ခထက်စက်ဒုက္ခတွေဖြစ်လာတော့မှာပေါ့ကျမဒီနေ့ပြောချင်တာကဒုက္ခကြီးငယ်ဆိုတာနစ်တောက်တယ်ဖြစ်တာမဟုတ်ဘူးကျမတောက်တယ်ဖြစ်တာမဟုတ်ဘူးလူတိုင်းဖြစ်တတ်တယ်အဲ့လိုဒုက္ခဖြစ်လာတဲ့အခါကျဘဒုကမယင်မဖွင့်နဲ့ယင်ဖွင့်လိုက်တဲ့နင့်ရဲ့အတွင်းဇက်လန်းကိုသူတို့ကတနာဟန်ဆောင်ပြီးဆက်လက်ပြီးနားထောင်သွားမယ်။ပြီးရင်စောက်တင်းအောင်မယ်။နောက်ထပ်ပြီးရင်မင်းကိုလုံးဝအထင်သေးသွားမယ်။အကူကြီးမရချင်နေပါစေ။အထင်သေးတော့မခံကြနဲ့။မကူကြီးမဲ့အတူတူဘယ်နားမှသွားပြီးယင်မဖွင့်မိစေနဲ့။သူများရှိလဲငိုပြဖို့မစင်စားနဲ့။ကိုချင်းစားပါတယ်ဆိုပြီးပါမင်းအောက်ပိုင်းကိုအသားချောင်းဝင်သွားမယ်။အဲ့ဒါနဲ့ပဲအနစ်သိခံရလိမ့်မယ်။မင်းမနဂိုကြံနေသေးတဲ့ဥစ္စာပါပါသွားမယ်အခက်မသိမင်းအသက်ခံရမယ်လူသားပဲခံစားချက်ရှိတယ်ငိုချင်တယ်မလားငိုပါဝါအောင်ငိုအခန်းထဲမှာပေါင်းပြီးတော့ငိုငိုပြီးရင်ဘာမှမဖြစ်တယ်လို့ပြန်နေအဲ့ဒါဘဝပဲကိုအားကိုကိုပါမိအေးနခမနာတဲ့အပြင်စိတ်တက်ခွန်အားတက်လွယ်တယ်
ကိုရဲ့အတွင်းတန်ရာကိုဟာကိုတိနေတာအကောင်းဆုံးပဲဘာဖြစ်လို့လဲနေ့ရဲ့အတွင်းတန်ရာကိုဘယ်သူမှမကူစားပေးနိုင်ဘူးကိုဟာကိုပဲခွန်အားကိုဟာကိုမြင့်တင်ပြီးကိုဟာကိုကူတာရမယ်တဘာဝကိုကယုံကြည်လို့အားကိုလို့ယင်ဖွင့်လိုက်တာကိုသူတို့ပေးလာတဲ့အချက်နဲ့ဒုက္ခကလေစိတ်တက်ခွန်အားမြင့်တင်မှုမပြောနဲ့နင်နလန်အောင်ထနိုင်မှာမလွယ်ဘူးနော်သူများခြေတော်အောက်ကျုံမဲ့အစားအပင်ပန်းခံလိုက်ပါတိတ်ခါလှအောင်ထိန်းလိုက်ပါတိတ်ခါလှတဲ့အတွက်ဖျားတွေနတ်တွေကဒီတိုင်းမနေဘူးကို့မြင်လာမယ်ကို့ချစ်လာမယ်ကို့ကူညီလာမယ်ဘဝပြောင်းလဲလာမယ်အဲ့ဒါကျမဒေါ်သက်သားရဲ့တကယ်ဖြတ်တန်းလာတဲ့အနစ်ကျမစေယောကအထုကိုရောက်သွားတာကျမမရှိဘူးကို့ကိုကယ်တင်ရမှာလေစေယောကဈေးကိုပုံမှန်တောက်တယ်ရှိတဲ့ငွေကိုထိုင်မသုံးမိအောင်မဖြုံးမိအောင်မကုန်သွားအောင်တောင်ကြီးဆိုင်ရဲ့စီးပွားရေးလုပ်ငန်းကိုပဲဆက်လုပ်သွားတယ်ရောင်းရလိုက်မရောင်းရလိုက်ဆိုတော့စားဖို့တောက်ဖို့လောက်ကိုပဲတန်တရာလဲနေတာပေါ့ကွာမိဘကိုအရှင်ဖျားကဲ့သို့ထားခဲ့တဲ့ကျမကံကောင်းခြင်းအထွတ်ထိပ်ကိုရရှိတော့မယ်